ခန်းစီလေးတွေတစ်ဖြက်ဖြက်လောက်ခတ်သွားသင်ရွက်ကလေးတွေမြေပြင်ပေါ်ခါပင်ရှိမြတ်တွေရဲအကားဟာသူလာရလန်းသူချီရများကြတမလေးပြောတဲ့သူရဲ့စကားကြည်တမလေးမြင်မဲ့အရင်များခံစားတမသာဒီမဲ့ရာလေးပြေရဲ့မင်းတိတ်ဆိတ်နိုင်အောင်မထင်မပေးရောက်လာတဲ့မသိခင်မှာပြန်သွားခဲ့တယ်မုံရီလို့သွားမှာပဲသူရဲ့ချီရာကိုရိတ်စားမိအပြေတွေရှာကြည့်ခဲ့တယ်လေးပြည့်ရဲ့မင်းတဲ့တနိုင်နေနှလုံးသားလေးဟာမင်းကြောင့်နွမ်းနေလားကွယ်လာတခုလိုဟာကြံလို့သွားလေးပြည့်ကိုအတွေ့အထိမှာဟန်ဆောင်နိုင်သူကိုပြစ်တွေ့အောင်မထင်မပေးရောက်လာတဲ့မသိခင်မှာပြန်သွားခဲ့တယ်မုံရီလို့သွားမှာပဲသူရဲ့ချီရာကိုရိတ်စားမိအပြေတွေရှာကြည့်ခဲ့တယ်လေးပြည့်ရဲ့မင်းသိတနိုင်နေသူရဲ့ချီရာကိုရိတ်စားမိအပြေတွေရှာကြည့်ခဲ့တယ်လေးပြည့်ရဲ့မင်းသိ